mingla ba shin shambi ne myaw pai nam tu ga ne ya pyan twar de sibe shaung twe ai ni nya ma be si yi tin ma mu twe shi la da chaung thwet pye khe cha ya ba de kyin bi ne lai wet myu ne ga nyat jin ko sibe shaung sakhan ma ro lat shi ma sa na yik kha pye lan ni bi lo sakhan twe nei than tu ri ya pyo ba de ချင်းပင်နဲ့စစ်ပေးဆောင်တွေနေရပြန်နိုင်ဖို့ KHCC ရဲ့အကောင့်တွေဖော်မှုလုပ်ငန်းတွေမှာစိန်ခေါ်မှုအမျိုးမျိုးနဲ့ရင်ဆိုင်နေရတယ်လို့ပြောပါတယ်။ချင်းပင်နဲ့မြောက်ပိုင်းနမတူမြို့နယ်မန်ဆန်တိုက်နယ်အတွင်းကဒီဇင်ဘာလ18ရက်နေ့ကနေရပြန်သွားကြတဲ့စစ်ပေးဆောင်အယောက်900နီးပါးဟာထမှဖြစ်ပွားလာတဲ့တိုက်ပွဲတွေကြောင့်စစ်ပေးလို့ရဖြစ်တဲ့မန်ဆန်ကြီးရွာထဲကစကဝါဖုန်းကြီးကျောင်းကိုထမှထွက်ပြေးခဲ့ကြရပါတယ်။အခုလ9ရက်နေ့9ရက်နေ့နဲ့10ရက်နေ့ကဖြစ်ပွားခဲ့တဲ့တမတော်ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP တအားအမျိုးသားလွတ်မြောက်ရေးတမတော် TNL တို့အကြားတိုက်ပွဲတွေကြောင့်10ရက်နေ့ပါစစ်ပေးရှောင်ခဲ့ကြရာဒီဇင်ဘာလ18ရက်နေ့ကနေရပြန်သွားခဲ့ပြီးနောက်အဲ့ဒီညမှာပဲပြန်လဲထွက်ပြေးခဲ့ကြရတာဖြစ်တယ်လို့နမ့်မတူမျိုးနဲ့ပီတုလွတ်တော်ကိုယ်စားလှယ်နန်းခမ်းအေးကပြောပါတယ်နမ့်မတူမျိုးနဲ့မန်ဆန်တိုက်နယ်အတွင်းမှာရှိတဲ့နမ့်တောင်ကုန်းအုပ်စုကနာကျက်ကြီးပါအနီး RCSS နဲ့ TNL တို့ကြားတိုက်ပွဲတွေပြန်လည်ဖြစ်ပွားလာတဲ့အတွက်ရွာသား180ကျော်ဟာဒီဇင်ဘာလ18ရက်နေ့မှာထပ်မံထွက်ပြေးလာကြရတာဖြစ်တယ်လို့နမ့်ခန့်အေးကပြောပါတယ်နမ့်မတူမျိုးနယ်အတွင်း2019-2018 ခုနှစ်ကတည်းကစစ်ရေးတင်းမာမှုတွေတိုက်ပွဲတွေဖြစ်ပွားခဲ့ရာဒီနှစ်အချိန်ထိတစုံတရာဖြစ်ရှင်းနိုင်ခြင်းမရှိသေးတဲ့အပေါ်ဒေတာခံတွေကစိုးရိမ်နေကြပြီးမျောလင့်ချက်မဲ့လာနေတယ်လို့မျိုးခံစားနေရတယ်လို့ဒေတာခံတွေကပြောပါတယ်ဒီဇင်ဘာလ10ရက်နေ့မှာ RCSS နဲ့ SSPP ကနှစ်ဖက်ကိုယ်စားလှယ်တွေဖြစ်ပွားနေတဲ့စစ်ရေးပြိပခါတွေရော့ချနိုင်ရေးအတွက်ဖုန်းနဲ့ဆက်တွေ့ဆွေးနွေးခဲ့ကြပေမဲ့လည်းစစ်ရေးသိမ်းမှုတွေကတော့ဆက်ရှိနေသေးတယ်လို့ဆိုကြပါတယ်။ KB နဲ့လိုင်းဝဲမြို့နယ်ကမြန်ကြီးကိုစစ်ပေးဆောင်စခန်းမှာတော့လက်ရှိမှာစားနပ်ရိက္ခာပြက်လက်နေပြီဖြစ်လို့အရေးပေါ်လိုအပ်နေကြောင်းစခန်းတွင်းနေထိုင်သူတွေကပြောပါတယ်။မြန်ကြီးကိုစစ်ပေးဆောင်စခန်းမှာလူဦးရေ 4,000 ကျော်နေထိုင်လျက်ရှိပြီးအခုဒီဇင်ဘာလအတွင်းစားနပ်ရိက္ခာတွေပြက်လက်နေလို့အတိမိတ်ဆွေတွေစီမှာခိုကပ်စားတောက်နေရတယ်လို့စောင်းရာတီဖြစ်တဲ့အတွက်အနှွေးထည်တွေပါလိုအပ်နေတယ်လို့လည်းစခန်းကြီးကြပ်ရေးမှူးနော်မှုမှုကပြောပါရယ်။လက်ရှိကြုံတွေ့နေရတဲ့စားနပ်ရိက္ခာပြဿနာတွေကိုဖြေရှင်းပေးနိုင်ဖို့လိုင်းဘွဲမျိုးနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနစီနိုဝင်ဘာလမှာတင်ပြထားပေမဲ့လည်းအကြောင်းပြန်ကြားတာမရှိသေးဘူးလို့စခန်းဥက္ကဋ္ဌစောထွန်းကပြောပါရယ်။ဒီကိစ္စနဲ့ပတ်သက်ပြီးပြည်내လူမှုရေးဝန်ကြီးဥပပဝေမောင်ကိုကရင်တည်င်းစင်ကဆက်တွေ့မေးမြန်းကြည့်ရမှာတော့မြန်ကြီးကိုစစ်ပေးဆောင်စခန်းကနေနိုဝင်ဘာလတုန်းကတင်ပြတောင်းဆိုထားတာရှိပြီးအစိုးရအဖွဲ့ကလည်းစားနပ်ရိက္ခာအတွက်ပုံမှန်ဖြစ်တင်ပေးနေတာရှိပါတယ်စစ်ပေးဆောင်တွေအတွက်စားနပ်ရိက္ခာအစဉ်ပြေစီဖို့လိုအပ်တယ်ဆိုရင်လိုအပ်တဲ့အချိန်မှာပံ့ပိုးပေးဖို့အစဉ်တင်ပေးလို့ပြောပါတယ်အဲ့ဒီပြင်လူမှုဝန်ထမ်းကဲဆဲရေးပြည်လဲနေရချထားရေးဦးစီးဌာနနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနတွေကိုစစ်ပေးဆောင်စခန်းစီတွားရောက်ကြီးစုကူညီပေးနိုင်ဖို့စီစဉ်ထားပြီလို့လည်းဝန်ကြီးဥပပဝေမောင်ကဆက်ပြောပါဗျာ2016ခုနှစ်တုန်းကမေတ္တဝေါဒေတာမှာအစိုးရတမတော် KNP နဲ့နေချဆောင်တဲ့ PGF ပူပေါင်းတဲ့တိုးတက်တော်ဗုဒ္ဓဘာသာကင်းအမျိုးသားတမတော် DKBA ခွဲထွက်အဖွဲ့တွေကြားတိခတ်တိုက်ခတ်မှုတွေကြောင့်ဒေတာခံရွာသားတွေဟာစစ်ပေးရှောင်ခိုလုံဖို့မြန်ကြီးငူဒေတာစီရောက်ရှိလာခဲ့တာဖြစ်ပါတယ်။ဒီတဲ့တဲ့ကိုကရင်တည်င်းစင်ကပေးပို့ထားတာဖြစ်ပါတယ်။ချင်းပင်နယ်ပြည်သူ့ပါတီ KSPP ကမြစ်ဆုံရေကာတာအပအဝင်အရာဝတီမြစ်ဆုံအထက်ဖက်မြညာမြေဝံပေါ်မှာတည်ဆောက်မဲ့ရေကာတာစီမံကိန်းတွေနဲ့ပတ်သက်ပြီးပြည်သူတွေရဲ့တဘောထားအတိုင်းရည်တည်သွားမယ်လို့ပြောဆိုလိုက်ပါတယ်။ KSPP တို့ကထာနေဥကံကောင်အောင်ခန်းကအတိကပြည်သူလူထုအပေါ်မှာမူတည်ကြောင်းမိမိတို့ပါတီအနေနဲ့ဘလို့မှလက်ခံနိုင်စရာမရှိကြောင်းပြည်သူလူထုတဘောထားအတိုင်းသာရည်တည်သွားမှာဖြစ်တယ်လို့ပြောပါတယ်။ဒီဇင်ဘာလ10ရက်နေ့ကကချင်နစ်ချင်းခရီးအဖွဲ့ချုပ် KBC ဥက္ကဋ္ဌဒေါက်တာခလမ်ဆမ်ဆွန်နဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်ပိုးချုပ်မူကြီးမေအောင်လိုင်းတို့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာတွေ့ဆုံရာအေယာဝတီမြစ်စုံအထက်ဖက်ရှိညညမြစ်ဝမ်းတွေအပေါ်ရေကာတာတိစောက်မဲဆိုရင်ဖြစ်နိုင်တဲ့အနေအထားတွေရှိကြောင်းပြောဆိုမှုအပေါ် KSPP ကပြောဆိုလိုက်ခြင်းဖြစ်ပါတယ်
လက်ရှိနိုင်ငံရဲ့အခင်းကျင်းအောက်မှာရေကာတာစီမံကိန်းတွေနဲ့အကြီးစားစီမံကိန်းတွေကိုစောင့်လုပ်ဖို့မတင်ကြောင်းနဲ့စီမံကိန်းတွေကိုတန်းတူအခွင့်အရေးကိုပိုင်ပြတန်းခွင့်နဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်ဆောက်နိုင်ပြီးနောက်ပိုင်းမှသာစောင့်လုပ်တဲ့မစောင့်လုပ်တဲ့စဉ်းစားရမယ်လို့ဥက္ကံကောင်အောင်ခမ်းကပြောပါတယ်။ကချင်ပြည်နယ်မှာမြစ်စုံရေကာတာအပောင်းဝင်စုစုပေါင်းရေကာတာ 19ခုတိစောက်သွားဖို့အရင်စစ်အစိုးရကစီဘီအန်ကုမ္ပဏီတရုတ်အစိုးရလက်ထက်မှာဆိုင်းငင်ထားခဲ့ရတာကနေအခုအန်အာရီအစိုးရလက်ထက်မှာတရုတ်ကပြန်လည်ကမ်းလှမ်းကြိုးပမ်းလာမှုတွေရှိနေပါတယ်။ ရှမ်းပြည်နယ်တောင်ပိုင်းကမိုးပြဲဆဲရေလောင်းတမန်ဟာ22ရက်အတွင်းအနည်းဆုံး2လောင်းထားနိုင်တဲ့ရေအမှတ်ကိုရောက်ရှိနေတယ်လို့စေမြောင်းဌာနကပြောပါရယ်။ကြားပြည်နယ်တွင်ကဘီလူကြောင့်ရေအားလက်စစ်စက်ရုံလေပတ်ဖို့နဲ့ဆေးရေတောက်လေတွေအားထားနေရတဲ့မိုးပြဲဆဲရေလောင်းတမန်ဟာ22ရက်အတွင်းအနည်းဆုံး2လောင်းထားနိုင်တဲ့ရေအမှတ်ကိုရောက်ရှိနေပါရယ်။ ဒါကြောင့်လာမယ့်မတ်လ၁၄ရက်စစ်စစ်ရုံပုံမှန်လေပတ်နိုင်ဖို့ရေကိုဦးစားပေးထားရတာကြောင့်ဒီနေ့မှာနှွေစပါးစိုက်ပျိုးနိုင်တဲ့လေအေကားတွေကိုရောကျလျားထားတယ်လို့ကြားပြည်နယ်ဆယ်မြောင်းနဲ့ရေအတုံးချမှုစီမံခန့်ခွဲမှုဦးစီးဌာနပြည်နယ်ဦးစီးမှုဦးဝေလွင်ကပြောပါရယ်။ ကြပြည်ကရပြည်နယ်တွင်ကအကြီးဆုံးရေလောင်းတမန်ဖြစ်တဲ့ငွေတောင်ဆယ်ဟာလည်းနေ့စဉ်နှွေစပါးအေကာ1600ကိုရေပေးဝေနိုင်ပေမဲ့အခုနှစ်မှာအေက300ကိုပဲရေပေးဝေနိုင်ဖို့လျှာထားတယ်လို့သိရပါတယ်။ဒီသတင်းကိုကနေအဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ ကြားပြည်နယ်မှာတော့နှွေမြောက်သိခင်ပါပဲရေရှားပေါမှုပြဿနာနဲ့ကြုံတွေ့နေကြရပါတယ်။စိတ်ဆန်းရေခန်းချမှုတွေဟာအခုဆောင်းတွင်းမှာပဲစတင်ကြုံတွေ့နေရပြီဖြစ်လို့ဒေတာခန့်တွေဟာနေ့စဉ်ရေရှားဖွေရတဲ့ခက်ခဲပြဿနာကိုကြုံတွေ့နေကြရပါတယ်။ အရင်နှစ်တွေဆိုမတ်စ်ဧပြီလနဲ့မေလတွေမှာရေရှားပေါမှုအဆိုးဆုံးကာလတွေဖြစ်ပေမဲ့ဒီနှစ်မှာတော့ဒီဇင်ဘာလကတည်းကစိတ်ဆန်းရေထွက်တွေခန်းစားပြုနေပါတယ်။အရင်တနေ့နဲ့နေ့နဲ့ဆိုလို့ရှိရင်ကခုချိန်မျိုးဆိုရေအားရှိသေးတော့ပုံနေနေမြင့်မြင့်တက်လာသေးတာကလောလောဆယ်ဆိုနည်းနည်းတအားကြတော့ပြီ။နောက်လာတော့လာနေဆိုတော့အဲ့ချိန်ဆိုကလောက်ခါတော့ ရေတူလောင်းထားတဲ့ရေလောင်းကန်တွေမှာလည်းရေမရှိတဲ့လောက်ဖြစ်သွားပါပြီ။လူဦးရေ900ကျော်ရှိတဲ့ဖြူစုံမြို့နယ်လော်ကုကူကြီးရွာကရွာတူရွာသားတို့ချို့တောက်တုံးရေတွေရရှိဖို့အတွက်တုံးပိုင်ခန့်ဝေးတဲ့ဖြူစုံမြို့ပေါ်အထိရေတွားခတ်ကြရပါတယ်။ကျွန်တော်တို့ကရေနဲ့လက်တက်လာတော့ဟာကျွန်တော်တို့ဝေးတက်ခါရတယ်။ဟိုကျွန်တော်တို့ကစကယ်ရှိတဲ့လူကြတော့စကယ်နဲ့တော့ခါစား။စကယ်မရှိတဲ့အိကြတော့သူ
လောလောကကြွေးရမှာတော့ရေလောင်ကန်အကြီးငယ်ပေါင်း10လုံးတိစောက်ထားပေမဲ့ရေလောင်ကန်သာရှိပြီးရေမရှိတော့တဲ့အခြေအနေဖြစ်နေပါတယ်ပြီးခဲ့တဲ့ရေတနေ့နေ့ဆိုနေရာတိဆိုငါတို့တနော်တို့ဟိုလောက်ထားရေပေါ့နော်တပတ်စုတစ်ချိန်တစ်ချိန်အဲ့တော့တောက်ကြတယ်ဒီနေ့ကကြတော့တစ်ချိန်မှမလောက်တော့ဘူးဖြစ်နေတယ်ဒီနေ့ပဲဒီနေ့ပူဆိုးလို့ပါ လရှိရေလောင်ကန်ထဲမှာကျန်ရှိနေသေးတဲ့ရေတွေကိုအင်ထောင်စုလိုက်ကြီးရွာကတတ်မှတ်ထားတဲ့တတ်မှတ်ချက်အတိုင်းခွဲတဲ့စနစ်နဲ့မျှဝေပေးနေပြီမဲ့နွေရာသီရောက်လာရင်ရေပြက်နေမှုအခြေအနေနဲ့ရင်ဆိုင်နေရပါတယ်ဒီသတင်းကိုကနရဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ကချင်စစ်ပေးဆောင်တွေ2023ပိုင်းမှာနေရက်ပြန်နိုင်ရတဲ့အတွက်ကချင်ဒေသရှိစစ်ပေးဆောင်ပြည်သူများအားကူညီဆောင်ရှောက်
Mune, ye sign the yare, look your ware. Did the dingo, amia, the sapita ware. KCC a poya, so ya poem hope, bada ye a poesy re, bada ye counts on win a poesy tare, a poe pit at drap. By bounce on ye, boo bounce on your murry, look at nidello. KCC down when she do rig up your ware. But about so ungaro, generally. အစိုးရနဲ့စိန်ခေါ်မှုရှိတယ်။ဘာကြောင့်အစိုးရကဟိုဘာကြောင့်လဲတည်ဝင်ပြန်တဲ့အချိန်မှာသူတို့ရဲ့လုတ်ဆောင်မှုပေါင်းဝဲလက်လို့တယ်။ဒါပေမဲ့ပေါင်းဝဲမှာတခါတလေဟိုရုံလုတ်ထုံးလုတ်နည်းအရဟိုဘောဟိုမေးလာမြန်လာတွေတိတ်မြားလာတဲ့အချိန်မှာဆစ်ရှောင်းတွေကစိတ်မရှိနိုင်ဘူး။ဟိုစင်းကလည်းခဏခဏလာကောက်တယ်။ အိဆောက်ဖို့ပြင်တွေလိုအပ်တဲ့အချိန်မှာတစ်ကားတွေဖမ်းတာမျိုးတွေဖြစ်ရင်လည်းအခက်အခဲဖြစ်စေတယ်လို့ KCC ကပြောပါတယ်။အစိုးရအပြင်နောက်ထပ်စိန်ခေါ်မှုကတော့တက်ဘရော်နဲ့ဖြစ်တယ်လို့ဒေါက်တာခါလမ်ဆမ်ဆွန်ကဆက်ပြောပါတယ်။ဟိုစစ်တပ်နဲ့ကြတော့ကျွန်တော်ခုနပြောတဲ့အတိုင်း
ဒီမိုင်းရှင်းနေနေရာမှာကျွန်တော်တို့ကဟိုနိုင်ငံတကာအားလုံးပါဝင်စီခြင်းနဲ့ဆန္ဒရှိတယ်ဒါမဲ့လုံခြုံရေးရအဲသူကတော့သူစစ်တပ်ပဲလုတ်ပေးမယ်ဆိုတဲ့တဘောတူညီချက်တွေကျွန်တော်တို့ကိုပေးတယ်ဟိုနောက်တစ်ခုကတော့ကျွန်တော်တို့ကတော့ဒီကေအိုအေရီယာကအိုင်ဒီဘီတွေလာတဲ့အချိန်မှာဒီစစ်တပ်ကိုဖျက်တဲ့အချိန်မှာစစ်လက်များနာတွေဟိုဘာမလုပ်ဘူးကျွန်တော်တို့ရင်းနဲ့ညှိနှိုင်းထားတာတွေ
ဟိုတုံးမြင့်လောက်ဆောင်နိုင်ရေနိုင်ငံတော်အစိုးရတက်မလို့ကပံ့ပိုးကူညီပေးဖို့ KCC ကဒီဇင်ဘာလ10ရက်နေ့ကထုတ်ပြန်တောင်းဆိုထားပါတယ်စစ်ဘေးရှောင်တွေထောက်ပံ့ရင်းနဲ့ပတ်သက်လို့လဲစိန်ခေါ်မှုတွေရှိနေတယ်လို့ဆက်ပြောပါတယ် တို့ကရထန်းနဲ့ဒီရထန်းမှာတို့ကဒီလိုက်လီဟုတ်တွေ့ပဲတို့ကပို့ပြီးမှဥစားပေးလာတယ်ခေစီစီအနေနဲ့အန်အာပီစီကဖွဲ့စည်းပေးထားတဲ့ကချင်ပြည်နယ်အတွင်းရှိနေရွှန့်ခွာရသူများအိုက်ဒီဘီပြန်လည်နေရာချထားမှုအကောင့်ထယ်ဖော်ရေးဆိုင်ရာလုပ်ငန်းအဖွဲ့နဲ့ဆွေးနွေးညှိနှိုင်းကကချင်ဒေသရှိစစ်ဘေးရှောင်ပြည်သူတွေဘူလနေရပြန်နိုင်ရေးလုပ်ငန်းတွေကိုစတင်အကောင့်ထယ်ဖော်ဆောင်ရွက်လက်
ပေး မှု တွေ လည်း လိုအပ် နေ တယ် လို့ ဆို ပါ တယ် ကချင် ဒေသ ရှိ စစ်ဘေး ရှောင် ပြည် သူ တွေ နိုင်ငံ တကာ စံချိန် စံနှုန်း တွေ နဲ့ အညီ လုံခြုံ စိတ် ချ စွာ နေရပ် ပြန်နိုင် ရေး အတွက် လူသား ချင်း စာနာ ထောက် ထား မှု ဆန်ရာ မိုင်း အန္တရာယ် ကာကွယ် ရေး အမြင် ပွင့် ခြင်း တွေ နဲ့ မြေမြုပ် မိုင်း တွေ ရှင်းလင်း ရေး လုပ်ငန်း တွေ ကို လည်း ဆက်လက် ဆောင်ရွက် ဖို့ လိုအပ် နေ တယ် လို့ KCC က ထုတ်ပြန် ထား ပါ တယ် ရှင် Tomorrow, you that is in a better be the day at Tella Deborah, sit down, go you move, saw we long as in the Kugo, Pins and Tavare. EATV at this a move, Tolo move a pine, Pomo, Agonze, Bo, you at a sunset chapter there, Dra. Miss you the internet, saying, and you be, Megoneo, QR code, Damamaho, Agalingo, when you are pissed at Basie Lubare. အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်တည်းလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်